ကဲဒါတော့ဆုံးတွက်အဆင့်ပြိုင်ပွဲမှာတပွဲတပွဲစီနိုင်သားလို့တတရားမြောက်အဆုံးဖြတ်ပွဲခတ်မဲ့ပွဲစဉ်မှာနော်ဒီပွဲစဉ်တော့တကယ်ကိုကြည့်ကောင်းပါပဲနော်ဒီဘက်ကတော့ Friday ရှေမာကြီးဟိုဘက်ကကြားပေါက်ရခရင်မရနော်လတ်ဩပါဒါတော့တပွဲစီနိုင်သားနော် Friday လို့တပွဲနိုင်ခရင်မတို့ကြားပေါက်လို့တပွဲနိုင်တဲ့ဒါတတရားမြောက်အဆုံးဖြတ်ပွဲစဉ်မှာနော်နောက်တစ်ဆင့်ကိုတက်လန်းဖို့အတွက်နဖက်ကစားသမားတွေကအသေးကြီးစော်ကြရွံ့နေဒီပွဲစဉ်ကကောင်းပါနော်လို့ရလို့ကောင်းပါနော်ရှိန်မကြီးဝမ်းလက်ပါရှိန်မကြီးတို့တမတ်စရရနော်ပွဲရတော့ပွဲကျမ်းပဲဗျာနော်ကောင်းပါနော်ကြာပေါက်လက်ဝမ်းပါလက်ဝမ်းပါဗျာဒီပွဲကြာတာပဲတဲ့ဟုတ်တယ်ကိုကြီးနော်ပထမကရင်မတို့နိုင်တယ်ဒုတိယပွဲရှေမာကြီးတို့ပြန်နိုင်တယ်ဒါတတိယမြောက်အဆုံးဖြတ်ပွဲပါဗျ Quarter Final ဘယ်သင်းတက်မလဲဆိုတော့တကယ်ကိုဒီပွဲစဉ်အဖြေပဲဗျနော်ပြီးပြီကဲ1 lap ပါ Friday တို့စားပစ်ပါနောက်ဆုံးပွဲဘယ်နှမှတ်လဲဆိုတော့ဒါ15မှတ်ပဲဗျနော်10မှတ်စိုက်ချင်းပဲ15မှတ်ဂိမ်းပြီဗျနော်Friday စားပြအနေငယ်ဝေးဝါးရယ်နော်လက်ဝမ်းပါလက်ဝမ်းပါဗျနော်ဒီပွဲစဉ်လေးရလဲတကယ်ဟိုကြည့်ကောင်းပါဗျနော်ဟယ်လိုဟောကဲကွာဒီဖုန်းအဲ့ဒီကိုဖုန်းလို့ရအဲပြောလေကိုပြောပြောဟောအာယူပါဟုတ်ကဲ့ကျွန်တော်ဟိုပါပြင်လွှဲပေးလိုက်မယ်ကိုထဲကိုနော်ဟုတ်ကဲ့အားလုံးထည့်လိုက်ပြီနော်ကျွန်တော်လွှဲပေးမှာကိုကြည့်ကြနော်ကိုနော်ဟုတ်ကဲ့လိုက်တော့ဟောဟောဟုတ်ကဲ့2လက်ပါနော် Friday service ကလုံးပေါက်ဝိုင်နော်2လက်ပါကောင်းပါနော်ကြာပေါက်လက်2ပါကောင်းပါနော်ရှေမကြီးတူးလက်ပါဒါယူပါဟေးကောင်းပါနော်ကြားပေါက်ကလည်းလက်တူးပါဒါယူပါဟေးဟုတ်ကဲ့မင်္ဂလာပါကိုကြီးကောင်းပါနော်ရှိန်မကြီးဒါတော့15မှတ်ဂိမ်းပါပဲနော်ဒါတပွဲတပွဲစီအနိုင်ရတာဖြစ်တဲ့အတွက်ဒါတတရားမြောက်ပွဲစဉ်ပါနော်ပွဲလဲကောင်းလို့ကျွန်တော်တို့လွှင့်ပေးတာပါနော်ကောင်းပါနော်ကြာပေါက်လက်ဒူးပါနေ့လဲ12နာရီနောက်ပိုင်းလောက်ခတ်မယ်ကိုနော်ဒါပြီးရင်ဟိုကိုကလာလေးတို့တပွဲရှိတယ်နော်အဲ့ပြီးလို့ရှိရင်တော့ခမဲစားနာရှိခတ်မှာပါနော်အခက်မှန်းကြီးစနစ်ခွဲဝင်ကြလာဖြစ်မှာတယ်နော်ကောင်းပါနော်ရှေမကြီးတူးလက်ပါ Friday တို့ရှေမကြီးတို့ကတော့ရာယူပါဒီပွဲစဉ်အနိုင်ရရှိခဲ့မယ်ဆိုတော့ Quarter Final ကိုတက်ရောက်မှာဗျာနော်ဟိုဘက်ကကရင်မတို့ကြားပေါက်တို့ကလည်းဒီပွဲစဉ်ဒါအနိုင်ရခဲ့မယ်ဆိုတော့ Quarter Final အသင်းကိုတက်ရောက်သွားမှာဗျာနော်ကောင်းပါနော်ကြားပေါက်လက်တူးပါခုပဲ fight night လာပါစားလာအခုရေးတာလေနော်စာရေးတာပါ fight night ပဲပြန်ပွဲ fight night ပဲကောင်းပါနော်ရှိန်မကြီးတူးလက်ပါကိုမြင့်လင်းမင်္ဂလာပါနော်ကိုကြီးဂျွန်ဆောမပေါလာပါတယ်ဗျနော်ဂျွန်ဆောအနောက်မှာအရန်ပါနော်လက်တူးပါဂျွန်ဆောပါပါတယ်ဗျနော်ကြပါဦးစားပြီးဝေးွားနော်လက်2 2လက်
မိပြီကောင်းတယ်နော်ကြားပေါက်ကလည်းတကယ်ကိုကင်တက်ကိုတော်တော်ကောင်းတယ်နော်လက်တူပါလာလူပါဟုတ်ကဲ့ဦးမောင်ညွမင်္ဂလာပါဗျတူလက်ပါအာပိနေရဟုတ်ကဲ့ Friday service 2 လက်ပါကောင်းပါနော်ကြာပေါက်လက်2ပါရာယူပါအေးဘီဘီကောင်းပါနော်ကြာပေါက်ကဲကြာပေါက်တော့ကလုံးဆယ်ပြီးတမတ်ယူလိုက်နော်1 2ပါဒါကတော့အဆုံးဖြတ်ပွဲစင်ပါနော်ကိုတောက်ကြဆက်ပြီးနေတာပါ1 2ပါကောင်းပါနော် 2 all ဖြစ်သွားပြီနော်ကရင်မာတို့ကြာပါတို့တမတ်ထက်တက်ပြီနော် 2 all ပါတကယ်ကိုအမားခံလို့မရတဲ့အနေထားပါနော်ဒီပွဲစဉ်သာရှုံနေခဲ့မယ်ဆိုရင်တော့ရှီမိုင်းတို့ကဒီအဆင့်နဲ့ပဲလက်ပြနှုတ်ဆက်မှာဖြစ်တယ်လို့ဟိုဘက်ကကြားပေါက်ကရင်မားတို့ကလည်းရှုံနေခဲ့မယ်ဆိုရင်တော့ဒီရှုံထွက်အဆင့်နဲ့ပဲကျေနပ်လိုက်ရမှာဗျာနော်အဲ့အတွက်ကြောင့် quarter final အတွင်းကိုဘယ်အတွေးတွေတက်ရောက်မလဲဆိုတာကတော့ကျွန်တော်တို့ဒီပွဲစဉ်အဖြေပဲဗျာနော်နံပါတ်နံပါတ်ပါနော်ဒါတတရားမြောက်အဆုံးဖြတ်ပွဲစဉ်ပါပဲနော်ဇပွဲစီနိုင်ထားလို့ပါဗျာနော်15မှတ်ခတ်မှာပါနော်ဒီ10မှတ်စိုက်ချိန်ပါလိမ့်မယ်နော်ဒါပြီးရင်ကိုကလာလေးတို့ပြိုင်ပွဲတစ်ပွဲခတ်မယ်အဲပြိုင်ပွဲပြီးလို့ရှင်တော့ကျွန်တော်တို့တေပွဲခတ်မယ်ဗျာနော်အားလုံးပဲသိရှိအောင်လို့ကျွန်တော် information ပေးခြင်းဖြစ်ပါတယ်ကဲကရင်မစားပဲ2 all ပါဟေးဘူးပါလားကဲကြာပေါ broken တစ်လုံးမိပါနော် 3 2ပါဗျာ3 2ပါကဲခရင်မချုပ်ကတော့ချိန်မကြီးချိန်မတလုံးပေါက်ပါရနော် 4 2ပါဗျာနော်ခရင်မရဲ့ချုပ်တွေကလည်းဒီဘက်ကချိန်မကြီး Friday ကိုတော်တော်ကလိတယ်ဗျာနော် 4 2ပါဟုတ်ကဲ့ကြွကြထုံးရေတဲပွဲလာမှာပါနော်အခုဒါပြီးရင်ပြိုင်ပွဲတစ်ပွဲထက်ခတ်အောင်ပါဗျာနော်အဲ့ဒါပြီးမှတဲပွဲခတ်မှာပါနော်ဟေးmaybe ကျွန်တော်ထင်တယ်2နာရီခွဲလောက်ဖြစ်မှာနော် 24 ပါ Hey Friday စားပဲပိုက်ထောက်ပြီးတလုံးပေါက်ပါရင်နော် 34 ဒီဘွဲဘယ်သူလဲဆိုတော့ကျွန်တော်ပိုစတာတင်ထားတယ်ဗျာနော်ကျွန်တော်ပေးလိမ့်မှာဝယ်လေးကြည့်လိုက်ပါနော်အခုကျေးဇူးပါแก Friday ซาเปจาชินตะลงทับปอกเปียเนาะ4 all ผิดตัวไปเปียเนาะ Friday เยซาเปเนี่ยแหละโหบักกะเกยมารุจาบอกดูเปลี่ยนพี่ย่อทุกข์ไปนี่เปียเนาะ4 all บาเก Friday ซาเปก็ตะลงทับปอกเปียมีเปียเนาะตะเกยโอ Friday เยซาเปเนี่ยแหละတကယ်ကိုကောင်းလာတာတွေ့ရနော် 5-4 ဖြစ်သွားပြီနော်သုံးလုံးစတိုက်ပေါက်သွားတယ်နော်တကယ်ကိုအားကိုးရပါတယ်နော် Friday ကြီးကတော့ 4-5 ပါဟုတ်ကဲ့မင်္ဂလာပါကိုအောင်ဖြိုးသူကြီး 4-5 ပါကဲကြာပေါက်ကတော့ broken တလုံးမိွားဖြစ်တဲ့အတွက် 5 all ဖြစ်သွားပြီပဲနော်ကရင်မရဲ့ချုပ်တွေကလည်းဒီဘက်ကအချိန်မအရှိမှတော်တော်အလုတ်လုတ်တယ်နော် 5 over ဟေးโอเคမင်္ဂလာပါဗျကိုကြီး 5 over ကောင်းကျူးသူမင်္ဂလာပါကိုကြီးလာယူပါဟေးโอเคมิงลาบา
ကဲ Friday Saturday ကတော့ပိုက်ထောက်ပြီးတလုံးပေါက်ပြန်ပြန်နော်စစ်ဖိုက်ပါစစ်ဖိုက်ပါပိုက်စစ်ပါ Friday ရဲ့ထောင်ရှင်ရကြံွားတာတဆင်အမတ်တမဲခွင့်ရရတော့ဆုံးချုံသွားတယ်ကနော်ကရင်မတို့စားပစ်ပါ Fight စစ်မိပြန်ပြီကောင်းပါနော် Friday စစ်ဖိုက်ပါစစ်ဖိုက်ပါဖြည်းရတယ်လိုက်လိုက်မတလင်းပဲလေးမနေ့ကထွက်သွားဟုတ်တယ်မနေ့တလင်းပဲလေးတို့ចောင်းဆရာတို့အတင်းကိုချုံပြီးထွက်သွားပါပြီဗျာနော်ခြေပွဲလားပြိုင်ပွဲလားဆိုပြိုင်ပွဲပါကွေနော်ဒါတပွဲတပွဲစီနိုင်တာပြီးတော့ဒါတက်တဲ့မြောက်အဆုံးဖြတ်ခတ်တာပါနော်ဒီပွဲစဉ်နိုင်တဲ့အတင်းကတော့ quarter final ကိုတက်ရောက်မယ်ဗျာနော်ရှုံးတဲ့အတင်းကတော့ဒီအဆင့်နဲ့ပဲခြေနဲ့ရမှာပါဗျာဒီနှစ်တင်းကတပွဲစီနိုင်တာပါဗျာโอเคครูจอมินน่ะเองเราญาติพ้องเปาะไปบาเนาะมินิ30วินจินครับโอเคฟรายเดย์ซาบิยายูวาเอก็มาเนาะจาบอกไฟสิบบ่าฟรายเดย์ดาမျိုးလုံးนี่อากูอ่ะเลยဟုတ်တယ်กูฟรายเดย์ก็ပြည့်စုံပါတယ်เนาะသူ့မှာလိုအပ်ချက်လေးနည်းနည်းတော့ရှိသေးတယ်ဗျเนาะတကယ်ကိုကောင်းမှမှာဖရိုက်ဒေးလေးอ่ะကဲရှင်မယိုจาบอบรอกเกนกလုံးမိပြီเนาะစစ်ออဖြစ်သွားရင်เนาะจาบอရဲ့အနိုင်တွေကလည်းရှင်မယိုမိတယ်ဗျเนาะစစ်ออပါမပြီးသေးပါဘူးဗျเนาะမိပြန်ပြီကောင်းပါတော့ကရင်မ76ဖြစ်သွားပြီနော်ကရင်မတို့ရဲ့ဆယ်ချင်းတဲ့သူကြာပေါ့တို့တမတ်တက်သွားပါပြီနော်76ပါ76ပါလိမ့်နေဆရာလေးပြန်ပွဲပဲချိန်တော့လဲအော်ပြောပြလို့ရမလားအော်ညနေခင်းဖြစ်မယ်နော် maybe နှစ်နာရီခွဲလောက်ဖြစ်မယ်ဗျာနော်ဘာလို့လဲဆိုတော့သူတို့ပွဲနောက်ဆုံးပွဲစဉ်ဗျာနော်ပွဲစဉ်ရှင်းမလို့ပါနော်နှစ်နာရီခွဲလောက်ဖြစ်မယ်ကိုကြီးနော်เจ้าเสี่ยวเนี่ยกูอ่ะทิดโดเนี่ยเนาะเปลี่ยนบ้วยป่ะเล็บ3กองเนี่ยกูตัดป่ายตีนบ่เนาะก้าวมาเนาะจาบอก7 10บาเปียตีมาซาบิป่ะเอ้ยเอาดาริยังก้าวนี่ไม่ก้าวหรอกเปียကဲ Friday ရဲ့ကန်ချင်းရတော့ပိုက်တိုးတာဖြစ်တော့အိတ်စစ်နဲ့ site ချင်းပြီဗျာနော်အိတ်စစ်ပါညနေ2နာရီခွဲလောက်ဖြစ်မယ်ဗျာနော်ဘာလို့ကိုတက်ပိုင်အတင်းနဲ့နော်ចောင်းဆရာတို့အတင်းနဲ့တွေ့မှာပါဒီမှာမက်စီတာတော့ကိုတက်ပိုင်ဆိုတာကိုတက်ပိုင်အတင်းမှာចောင်းဆရာဝင်ခတ်နေရဖြစ်လို့ကိုတက်ပိုင်အတင်းလို့ပြောတာပါနော်အိတ်တုံးကောင်နဲ့ចောင်းဆရာတို့နဲ့ညနေ2နာရီခွဲလောက်ဖြစ်မယ်နော်ပွဲစဉ်ရှင့်မလို့ပါနော်နောက်ဆုံးပိတ်ပွဲစဉ်မှာကောင်းတော့မအားပြပါနဲ့ကိုမမီးကြာပေါ့ရကင်သက်ကောင်းနေတယ်ငယ်ကြာပေါ့ကအိုးရင်နဲ့ကင်သက်ကောင်းတာနော်ဒီကလေးရဟုတ်ဖန်အမာရဲ့ဂျွန်ဆော့6000နာနေလို့မပါတာဗျာနော်ဆော့ဆော့မေးတဲ့တယောက်ဂျွန်ဆော့ပါပါကြကဲအိတ်စစ်ပါဟုတ်ကဲ့မင်္ဂလာပါကိုကြီးစစ်အိတ်ပါဟုတ်ကဲ့မင်္ဂလာပါကဲ Friday service တလုံးပေါဝါဖြစ်တဲ့အတွက် 7-8 ဖြစ်သွားပါပြီဗျာနော် 7-8 ပါ
ဝါထိတ်ကပထမတက်ပြီလားဆရာလေးကအဲချုံတော့ဒီနေ့ခတ်ပါလေနော်ကြောင်းဆရာတို့အေး7မှာကရင်မစားပစ်ပါမိပြီမိပြန်ပြီမိပါပြန်ပြီကောင်းပါတော့ကြာပေါက်97ဖြစ်သွားပြီနော်ကြာပေါက်တို့ကရင်မတို့ကတော့ဟိုဘက်က Friday ချိန်မှတို့တတ်ရှင်းတွေတော်တော်များများဆယ်ထားနိုင်တယ်ပဲနော်တကယ်ကိုအားသာချက်ဖြစ်စီရယ်နော်အဲ့ပုံစံမျိုးတွေကတတ်ရှင်းတွေကိုမတရားဆယ်တော့ဒီဘက်က97မှာကရင်မရှုပ်ကောင်းနေတယ်ဟုတ်တယ်ကရင်မရှုပ်လေတမျိုးလေးပြကဲအကိုပြောလို့ဝေးဝိုက်ပြန်တော့79ပါကဲကြာပေါ်ရဲ့ပြရှင်ကတော့အပိုင်ပုတ်တော့ဝေးဝိုက်ပြန်တော့အဲ့9ဖြစ်သွားပြန်တော့တကယ်ကိုဒီလောကနစ်နာတယ်လို့ကျွန်တော်မြင်မိရယ်ပြန်တော့ဘာလို့လဲဆိုတော့ဘရော့လေဝေးပြန်တော့သူပုတ်လိုက်တာလေဝေးတယ်ပြန်အဲ့9ပါနိုင်အိပ်ပါတော့တကယ်ကိုအမတ်က၈မှတ်၉မှတ်ဆိုတဲ့အနေထားမှာတော့တကယ်ကိုအရေးကြီးတဲ့အခိုက်အတန့်တွေဖြစ်နေပြန်တော့မှားလို့မရဘူးမှားရင်တော့လက်ပြနှုတ်ဆက်ပါတော့ဒီစက်နဲ့လေးရလေးရဟုတ်ပါဘူးဒီလေးရအိနိုင်ပါချိန်မကြီးတို့စားပစ်ပါဖေလာတို့ပွဲမပြီးသေးပါဘူးဗျာနော်ဒါပြီးရင်ပြိုင်ပွဲတစ်ပွဲရှိပါသေးတယ်အဲ့တစ်ပွဲပြီးမှပြီးမှာပဲနော်အဲ့တစ်ပွဲပြီးမှခတ်မှာပဲဗျာကဲ Friday စားပစ် 89 ဟောမနောချာဘ 98 ပါ 98 ပါအိတ်9 8ပါအေးဘောမနော်ရှိမကြီးအိတ်9ပါတေဘွဲဘသူလဲဆိုခွကျော်ကြီးကျွန်တော်ပြိမာပိုစတာတင်တာတော့ဝင်ကြည့်လိုက်ပါကွေနော်ကဲ Friday Sabe ကတော့ဂျာချင်းတလုံးပေါက်ပြန်ပြီနော် 9 off ဖြစ်သွားပြီဗျာနော် 9 off ပါ Friday ရဲ့ Sabe တွေကလည်းဒီဘက်ကိုတော်တော်ပြန်ပြီးတော့ကလိရယ်ဗျာနော် 9 off ပါ 9 off 8ကြာပါရဲ့ပြရှင်ရတော့ထပ်မံဝေးဝါပြန်ပြီတကယ်ကို Friday တော့တမတ်ထက်တက်သွားပြန်ပြီနော်လက်9ပါရှေးမကြီးတို့10မတ်ကြာပေါက်တို့9မတ်ပါကဲ Friday စပစ်ကတော့တလုံးထပ်ပေါက်သွားပြန်ပြီနော်ကြာပေါက်ချိန်မှာရစ်ချင်းထိုးသွားတကယ်ကိုကောင်းတယ်နော် Friday 11 9ပါကဲတိုင်းအောက်ပါတဲ့နော်ကြာပါတို့အမတ်အသားနဲ့ပြည့်ရှင်တလုံးမှားတာတစ်ဆင့်ထပ်မံပေးဆက်လိုက်ရတကယ်ကိုများသွားတယ်နော် 11 9ပါဗျာနော်ပွဲတပွဲမှာတကယ်ကိုပွဲစားတဲ့အာရုံစူးစမ်းမှုအပြည့်နဲ့ခန့်မှာဖြစ်တယ်လို့အမတ်သားနေမဲ့လည်းပေါ်စားလို့မရဘူးနော်ဒါတွေကပွဲဒီမှာတာရကအများကြီးဝါဒနာရှင်တွေလည်းမြင်တွေ့ခဲ့ပြီပါဗျာနော်ပြိုင်ပွဲဖြစ်ဖြစ်ခြေပွဲဖြစ်ဖြစ်နော်မိပြန်မိကောင်းပါတယ်ချိန်မကြီး29ဖြစ်သွားပြီเนาะတကယ်ကိုဇာတာကတော့ချိန်မကြီးတို့ Friday တို့ဘက်ကိုအာတာသွားစေပြီလားဆိုတော့တကယ်စောင့်ကြည့်ရအောင်เนาะ29ပါဗျာဇာတာကြီးကတော့ချိန်မကြီးတို့ဘက်ကိုလှည့်ဝိုက်လာမပြောတော့ဘူးเนาะခိုင်းရအားပိနေချိန်မကြီးတို့ဘယ်နာမည်နဲ့ဝင်တာလဲချိန်မကြီးတို့ကဟွာနဲ့ဝင်တာဗျာចောင်းဆရာတင်းနာမည်နဲ့ဝင်တာပါ912ပါ912ပါဗျ9ပါ
ไม่มีแกลัดตัวผิดตัวอีเนาะจ้าบ่าวโดตะแม่ตัดบาบีเฉยมาเยปิเสียงโดแกยิมัดลงเสวาบีตะแม่อยู่บาเนาะลัดตัวบาไทยอ่ะนี่อปีนี่เอาเทมา ไปสิยาเปียโอเคกุยเนาะลัดด้วยบ่าเกยมารุซาเปบ่าสนิจัวอาปีนี่เลยโอเคกุย ลัดด้วยบ้างมีเปียมี có mà nó Friday tuế lập hả tuế lập hả để bữa trả vì tiền bữa bữa siêu mà nó ăn tiền bữa đi mà để bữa khăm mà bao cái Friday sao bên bay cháu bị lỗ bao vậy mình nó hậu lập chết vào bài vậy nó hậu lập hả เฮาละบ่ากระดงนี้ท้ายล่ะเฮาได้กระดงนี้โทท้ายยောက်นี่เปียเนาะท้ายยောက်นี่เว้ยเอฟรายเดย์ซาเปเวว่าเนาะละเฮาบ่าละเฮาบ่าเฮาละบ่า เตบวยเปียไจเลยจนมันเลยรู้ไจดิบะเนาะเนาเปลี่ยนบวยเปียพ่ยเลยเนาเปลี่ยนบวยกูกะลาเลรู้บะเนาะเอจนเราอุจินอะเต็นมาเนาะกูกะลาเลรู้ว่าอุจินอะเต็นน่ะมันเนี่ยวนเปลี่ยนน่ะเนาะอุจินอะเต็นบวยเสร็จมาเปียอุจินอะเต็นเนี่ยปิดท้ายหน่อเลยล่ะไม่รู้ก้าวมาเนาะจาบ่าละหอบบ่าโอเคมิงคลาบ่ากูอีลาอยู่บ่าเอ มีวีกะเยม่ากาวมาเนาะกะเยม่าอะเลบ้าหอบผิดไปเนาะเสมาเยปุ๊บพวาปุ๊บชิงรอเสบี้เปลี่ยนไก่ตัดวะเนาะตะแม่อยู่ไว้กาวมาเนาะกะเยม่ารอะเลบ้าหอบบ่าเฮ้ยหอบอะเลบ้ามาเลบ้ามาเลบ้ามา กว่าที่ด้วยนอกซงปวยเฮาได้ปวยเส้นชื่อนอกซงปวยเส้นมาเว้ยเนาะ11ฮู้11มา11ฮู้บ่าจ้าบอกก็เลยก้าวเลยเว้ยเนาะเกเกมาซาเปอะเลเว่นฮู้บ่าเนาะด่าတော့ ตะเตียเมียอะซ้องเพ็ดป้วยเสร็จมาเนาะดีป้วยไหนเนี่ยอะเตียก็ควอเตอร์ไฟนอลเตะหยอกมาဖြစ်ပါတယ်เนาะเกก้าวมาเนาะเฉยมาอีหุบอะเลบ่มา Okay, Friday, Sabi, Hope, Eleven, Ma. Eleven, Hope, Ba. Chabonga, Shimai, Roshi, Niwa. Hello, Mahobu, you know. Hello, the true time. But I'm going to do the other one through Po, you show up. But I'm going to do the time in the night, you know. Hello. จ้าบอกว่าไก่แค่ตัวๆก้าวเลยตู้โปรดแทบไม่เหลืออยู่เฉยมากอยู่จะตัวมีก้าวมีเนี่ยเลยเนาะอับปงเลยทีนี้ก็ซาเปก็เลยเลอะๆเนาะทีนี้ก็จะ
Friday Saturday ကတိတ်မပေါ့ဘူးနော်အခုဘာအခုပွဲမှာတိတ်အလုပ်လုပ်တာဗျဟုတ်အလဲဘက်မှာကောင်းပါတော့ကြားပေါ့ရှင်းတယ်နော်ကြားပေါ့ရဲ့ပြင်ရှင်းတော့အလဲဘက်ဟုတ်ပါเอเกยมาซาเบ11ฮอกเอจาบอกก็รอบรอกเกนตะลงมีวาผิดตัวด้วยฮอกผิดตัวบาอยู่อ่ะเนาะจาบอกดูก็รออ่ำไล่ล่ะพี่เนาะด้วยฮอกบาเนาะตะเกยโห15มัดเกมสุดรออ่ำก็เลยนี้กัดล่ะพี่เนาะบดุยถ้ามาอยู่บดุยอกางซ้องซ้ําซ่องตามเลยကျလေကွန်တိုကွယ်ပဲချိန်လဲတော့နေ့လည်း2နာရီခွဲလောက်ဖြစ်မှာပဲနော်ပွဲစဉ်ရှစ်စော်လေနော်ဟုတ်တွဲပါဟုတ်တွဲပါရှိမိုင်းညာဟုတ်တွဲ Friday Saturday ဒီကဲကြာပါဖောင်းဝါဖြစ်တဲ့တွဲ point တွဲဖြစ်သွားပါပြီနော်ရှင်မကြီးကတော့ danger မှတ်ရပါပြီနော် point တွဲပါ point တွဲပါကဲ Friday ရဲ့ service နဲ့ပဲအဆုံးတက်သွားမလားစောင့်ကြည့်မယ်နော်好那加吧多半多半吗给给你们抽个肉拜抽不要的肉包外呢好半吗我的那天你的面对的带妹的给我三倍的肉肉外呢好半吗给给你们三倍吃包开呢ဟုတ်ပွိုင်မှာဘီဘီကဲကြာပါဘရိုကီတလုံးမိွားဖြစ်တဲ့ပွိုင်အော်ဖြစ်သွားပြီဗျာเนาะတကယ်ကိုဝါဒရာချင်းလည်းမြင်တွေ့တဲ့အတိုင်းပဲတကယ်ကိုအမားခံလို့မရတဲ့အမတ်ကြီးကိုရောက်သွားပြီเนาะပွိုင်အော်ဆိုတဲ့အနေထားကြီးကိုရောက်သွားပါပြီကဲကရင်မရဲ့စာပင်နဲ့ပဲအဆုံးတက်သွားမလားဆိုတာကတော့ပွိုင်အော်ပါมีวาบีมีบีกาวบาเดปีซอบาจาบาโดกะเยมาโดก็รอเฉยมาอีฟรายเดโดโด15แมช14แมชเนตะเตียเมียวอสงเป็ดปวยซินมาไทไทตันๆอนันยะพี่รอควอเตอร์ไฟนอลเนซินโตตัดลั้นตัวบาอีเนาะโอเคตะเกไลน์บัวจี้ชุจาเรวาธราชินจีโกเลดีปวยกาวเลโอจี้ชุเกราเจเนเนตัดเมโลเทนบาเรเนาะตะเกโอจาบาโดกะเยมาโดเยซ้วนซอกเยยะตะเกโอลัดพยาคาบาเรเนาะကြာပါရေငန်းကြီးကွာတာဖန်နဲ့တက်တဲ့ပေါ့ငန်းကြီးတို့ရဲ့အမြင်လေးသဘောထားလေး Friday တို့ချိန်မာတို့ရဲ့နိုင်တဲ့ပေါ့ငန်းကြီးနည်းနည်းတော့ပြောပြပါဦးနင်းဝါသနာရှင်နေနော်ဟမ်ဆရာဆက်တယ်ကြာပါအေးပါတော့ပုံမှန်ကြာဆုတ်လိုက်ပြီနော်ဒါသူတို့လည်းကွာတာဖန်နဲ့တက်သွားပြီနော်ဒီကလေးတွေလည်းအားပေးကြပါဦးနော်အားလုံးပဲသူတို့လည်းအကောင်းဆုံးဆွမ်းဆောင်သွားပါတယ်နော်တကယ်ကိုနော်ကျေးဇူးပါကရင်မလည်းကောင်းတယ်နော်မင်းလည်းကောင်းတယ်ငန်းကြီးနော်ကျွန်စောဘာလို့မခတ်တာလဲရောက်ခြေတော့မကောင်းတော့ခြေတော့ခြေတော့နာနေလို့ပါသူကောင်းလို့ချင်းလဲကျွန်စောနဲ့သူနဲ့တွဲခတ်အောင်ပါနော်အဲ့လိုပုံစံမျိုးကျေးဇူးပါနော်ညီနော်ကြာပေါ့ကဲဒါတော့ကိုကလာလေးတို့ပွဲပြန်နော်ဟိုဘက်ကတော့ကျွန်တော်ပြစ်တိုင်းတော့အတင်လာမသိဘူးနော်ကိုကလာလေးတို့လည်းပြစ်တိုင်းတော့အတင်နဲ့ခတ်ပါဗျာနော်ဒါပြီးရင်တော့ကျွန်တော်တို့တေပွဲခတ်ပါဗျာနော်အားလုံးပဲကျွန်တော်ပေးကိုစောင့်မြဲကြည့်ချူအားပေးကြပါနော်ခြေသက်ပတ်ကြခြင်းကဘာပေးကိုအားလုံးပဲကျေးဇူးပါဗျာနော်တူပြရတယ်ဟာတော့လေလုံးနေစားကားပြီးဖြစ်နေတယ်။တူပြရတယ်။ကျွန်တော်လည်းကျွန်တော်အော်ဆောက်ခဲ့ရှိတယ်။
ဆောဆောရှေးမိုက်တို့ပဲနိုင်မှာဆိုပြောရဲဝါသနာရှင်နေတယ်နော်တကယ်ကိုရှေးမိုက်တို့ပြန်ပွဲထွက်သွားပြီနော်ควอเตอร์ไฟน์ควอเตอร์ไฟน์เนี่ยအဆင့်ကိုမရောက်သွားဘူးပြန်နော်သူတို့ခြုံထွက်အဆင့်နဲ့ပဲကျင်နေလိုက်ရတယ်နော်ပြန်ပွဲဆိုတော့တကယ်ကိုနှက်ကြည့်ရတယ်နော်ဘာမှပြောလို့မရဘူးပြန်နော်အဲ့ကြောင့်မလို့ပါမခွဲပါဘူးနော်သူတို့ကအဆက်တွေရှိပါတယ်ကွနော်ဒိုင်ကိုသူကိုသူအဲ့ကြီးလှတယ်တဲ့အော်ဟုတ်အင်းတော်တော်လာပြန်နော်ဟုတ်ကဲ့ပါဝါရောင်လေးရှင်းတာရှင်းတာကိုသူအင်းလေးအဲတည့်တော်ရလာနော်ကိုထူးပါကျွန်တော်ကျွန်တော်ကြီးဘာလို့ဝင်ပြန်တာဟုတ်လဲမင်းကောင်းသေးလားအကောင်းသေးနော်ကျွန်တော်တို့ quarter final တက်သွားပြီနော်ကျွန်တော်နော်တို့တငယ်ချင်းနှစ်ယောက်က Friday ထွက်သွားပြီနော်ကျွန်တော်ကတော့တက်သွားပါပြီဟမ်ဒါမှမဟုတ်ရှိโอเคอารมณ์แม้เจ๊ซุบาเนาะไลน์เล่ชาควินปิบออกมั้ยเนาะอารมณ์แม้กูขับแม้ตีนอ่ะเราเจอเราอุ้งจีนตีนเนี่ยปิดท้ายหนองตีนลูกเจอเลยเนาะดีปวยปี้เนาะเราเบนลาเรนโนหม่านเล่โนโอ้ตันไทซุโนปวยตีนนี่ขับมั้ยฮะ39ฮัลล่ะ39เนาะ39เนี่ย39จำมาดีเนาะดีปวยปี้ละชิง39 39จำมาดีเดแอปวยปี้มาทําไมซาหน้ามาเตปวยขับมาเนาะแอปวยปี้มาบาเนาะဒီပွဲပြီးနောက်တစ်တပွဲကြံပါသေးရဲ့เนาะကျွန်တော်မကြံတော့ဘူးသူဒီပွဲပြီးနောက်တစ်ပွဲကြံပါသေးရဲ့เนาะအဲမှာတန်းလိုက်သူเนาะမှာတန်းလိုက်သူကညီလေးတဲ့ပွဲတိတ်ကြလားတဲ့ရတယ်ပိုင်ပဲပိုင်ပါပဲတန်းလိုက်သူเนาะအားလုံးပဲကျေးဇူးပါเนาะလိုက်လေးချလိုက်ပါဦးเนาะ